ဒီနေ့ကျွန်တော်ညရေးစနစ်နဲ့ပတ်သက်ပြီးကျွန်တော်သိတာလေးတခုပြောပြချင်ပါတယ်ပထမတော့အမေရိကန်နိုင်ငံရဲ့ပညာရေးစနစ်ဘာဖြစ်လဲကျွန်တော်အရင်ပြောပါမယ်ပြီးရင်အဲ့နောက်မှာကျွန်တော်တို့ဒီမှာနိုင်ငံမှာရှိတဲ့ပညာသင်ကျောင်းသားတွေနောက်လူငယ်တွေအတွက်ဒီအပြောင်းအလဲကိုဘယ်လိုတုံးချလဲဆိုတာသုံးချလို့ရမလဲဆိုတာကျွန်တော်ပြောပြပါမယ်ဒီခုကျောင်းရ2019လောက်မှာစပြီးတော့တည်တည်သာသာကြီးအမေရိကန်ကျောင်းသားတွေလောကမှာပေါ်ပေါ်ထင်ထင်ဖြစ်လာကျောင်းကနေတော့ပါအလုံးစေတန်းအောင်ပြီးသွားရင်တက္ကသိုလ်သွားမယ်တက္ကသိုလ်ဝိုင်းဘွဲရမယ်ဘွဲရပြီးအလုပ်လုပ်ကြမယ်ဆိုတဲ့ဥစ္စာဒါလူတိုင်းစာအုပ်ကြီးတိုင်းသွားကြတာပေါ့နော်အမေတကယ်တမ်းကျတော့တက္ကသိုလ်သွားဖို့ပိုက်ဆံလို့ရတယ်။ဆိုအမေရိကန်နိုင်ငံမှာကျောင်းသားတယောက်ကကျောင်းသားတက်ဖို့ဆိုရင်ပိုက်ဆံမတတ်နိုင်ကြဘူး။အကျောင်းသားတွေကဘာလို့ကြားလဲဆိုတော့ကျောင်းသားတော်တော်များများအစိုးရစီကနေငွေချီးပြီးကျောင်းတက်ကြတယ်။အချို့လည်းရှေ့နေဖြစ်တယ်။အချို့လည်းအင်ဂျင်နီယာဖြစ်မယ်။အချို့လည်းသူတို့ဖြစ်ချင်တာတွေရှိဆရာဝန်ဖြစ်ချင်တဲ့ဘာတွေရှိ။ဆိုဥပမာဆိုပါတော့ဆရာဝန်ဖြစ်မယ်ဆိုပါတော့တက္ကသိုလ်ကောင်းကောင်းတစ်ခုထားပါတော့Harvard Medical School, Harvard University, ပေါ့ဗျာ NYU Medical School, Bengal မှာတော့အဲ့ဒါမျိုးတော့တခြား University ဆရာဝန်တယောက်ဖြစ်မယ်ဆိုရင်အနည်းဆုံးဒေါ်လာ2,000လောက်ပေါ့ကျောင်းကောင်းကောင်းတက်မယ်ဆိုရင်ပေါ့နော်ဆိုတော့ဘူးမတတ်နိုင်ကြအများစုမတတ်နိုင်ကြအဲ့တော့ဝေးချီကြဝေးချီကြပြီးတော့လုပ်ကြတကယ်လို့မြားတာလုံနေရင်လည်းမမမရောက်ခဲ့ရင်ဒီချိထားတဲ့ပိုက်ဆံအကျွေးကြီးနေတဲ့ချိန်ရဲ့တင်းခဲ့ပြီးចောင်းသားတွေတော်တော်များများဒုက္ခရောက်ကြဆိုတော့ဒီဥစ္စာပြဿနာဖြစ်နေရ10နှစ်လောက်ရှိနေပြီចောင်းသားတွေလည်းအကျွေးကြီးနေနေရတဲ့ပြန်ဆက်တာနဲ့ဇာလမပြတ်တော့အဲ့နဲ့အချို့ចောင်းသားတွေကဘာလို့ဖြစ်လာလဲဆိုတော့ကျွန်တော်တို့ online တက္ကသိုလ်တွေရှင်းသွားတဲ့ဘဝနိုင်ငံမှာအဝေးတင်တက္ကသိုလ်ပေါ့ဗျာရှိခဲ့စာပေးစာယူပေါ့ဆိုတော့အဲ့ဒါမျိုးတွေတို့စာလုပ်တာဆိုတော့လုပ်တဲ့အခါကျတော့ဇေနန်းအောင်သားចောင်းသားတယောက်ကဘာလုပ်လဲဆိုတော့သူကအဲ့ဒီအလုပ်လုပ်ဖို့အတွက်ဟလာဒီအလုပ်ဖွင့်သင်ကောင်းဝင်သွားတယ်အချိန်မှာကျွန်တော်တို့ data college လုပ်တယ်လို့ပေါ့ဒါပေမဲ့သူကတော့ data college ပေါ့သူအပြင်ဝင်သွားတယ် company တစ်ခုကိုသူပြဝင်တယ်ဝင်းမီ company ကသူ့ကို training ပေးတယ်ဆိုသူအဲ့ဒီ company မှာသူလုပ်ရင်းနဲ့ဘာဖြစ်လဲဆိုတော့သူအဲ့ဒီကနေပြီးသူပိုက်ဆံစုပြီးတော့အဲ့ဒီကနေចောင်းပြန်တက်ကြတယ်ဒါပေမဲ့ចောင်းပြန်တက်ဖို့ကြအလုပ်တစ်ဖက်နဲ့ចောင်းတက်ဖို့ဆိုခက်လာတဲ့အခါကျတော့ဘာဖြစ်လဲဆိုတော့ညာပိုင်းအချို့ចောင်းတွေညာပိုင်းဖွင့်ပြီးတော့ညာပိုင်းတက်ခဲ့တယ်။အချို့ចောင်းတွေကြတော့လေလူလူချင်းတဲ့ဥစ္စာကသူညာပိုင်းသွားတက်လို့မရတဲ့နေရာတွေရှိတယ်။ထားပါတော့ចောင်းသားတယောက်က Philadelphia မှာနေလို့ရှိရင်သူလူချင်းတဲ့သူတက်ချင်တဲ့ចောင်းက Philadelphia မှာမရှိရင်သူဘယ်မှာသွားလို့မရ။သူလူချင်းတဲ့ program လူချင်းတဲ့ဥစ္စာမရှိရင်သွားလို့မရ။ဒါပေမဲ့အခုက online ပေါ်လာတဲ့အခါကျတော့သူကသူလူချင်းတဲ့ចောင်းကိုသူတက်လို့ရ။သူအချိန်တွေကလည်းသူတို့ချိန်ပေးထားတယ်။ဆိုတော့အဲ့လိုဖြစ်အဲ့ဒီကျောင်းသားတွေကအဲ့ဒီ online နေတဲ့အင်းနဲ့ဘွဲရပြီးတော့အဲ့ဒီကနေပြီးတော့အလုပ်လုပ်လို့ရတယ်ပေါ့ဗျာ။လုပ်ဒါဖြစ်နေရလဲ9နှစ်6နှစ်9နှစ်လောက်ရှိ။ဆိုတော့ကျောင်းသားတွေကအဲ့လိုလုပ်လို့ကြ။ပိုက်ဆံလဲတတ်နိုင်တယ်ဈေးလည်းမကြီးဘူးဖြစ်။ဆိုတော့အဲ့တော့ဘာပြဿနာတခုရှင်းလိုက်လဲဆိုတော့အဲ့ဒါအတွက်ကိုအဖွဲ့အစည်းတွေကဝင်လာတယ်။ဟောပြီးအဲ့ဒီအဖွဲ့အစည်းတွေရဲ့ခြေထောက်ကနေပြီးတော့ဒီ company တွေကိုပြောတယ်မင်းတို့အလုပ်ငှားမယ်ဆိုလို့ရှိရင်အလုပ်ထဲမှာဘာပွဲရှိရမလဲဆိုတော့မရေးပါနဲ့ဆိုပြီးတော့ပြောတယ်ငှားပါဆိုတော့ company တော်များသဘောတူကြတယ်ဟုတ်တယ်ငါတို့ငှားမယ်ဘာလို့ငှားလဲဆိုတော့ company ဘက်ကပြန်ကြည့်တဲ့ခါကျတော့လည်းအဲ့ဒီလိုမျိုးစေတန်းအောင်တဲ့ကောင်ငှားလို့ရှိရင်ဒီကောင်က company မှာကြာကြာနေမယ် company ပေါ်သစ္စာရှိမယ်အတူကြာကြာနေမယ်ဆိုလို့ရှိရင် company ကအဲ့လိုလူအပြောင်းလဲမရှိရင်တို့လည်းငှားရတယ်စီတက်တာတဲ့အတွက်ကြောင့်တို့ကငှားကြင်ကြဆိုခုနငှားရတယ်စီဆိုတော့ကျွန်တော်ပြောcompany တခုမှာဒီနိုင်ငံမှာ company တခုကိုငှားလို့ရှိရင်သူ့အတွက်ကိုနောက်ကျောင်းလိုက်ရတယ်စေစစ်တာလိုက်ရတယ်သူ့အတွက်ကို onboarding ဆိုပြီးခေါ်တာရှိတယ်လုပ်စရာရှိတယ်ဆိုတော့အဲ့ဒါတွေကအလကားမရအောင်ပိုက်ဆံကုန်တယ်အဲ့တော့အဲ့ဒီပိုက်ဆံကုန်တဲ့ကိစ္စတွေအားလုံးတကယ်လို့များသာအဲ့ဒါတစ်နှစ်တစ်နှစ်မှာလူ100ခန့်လို့လူ40လောက်အဲ့လိုပြောင်းပြောင်းနေမှာဆိုရင်နည်းနည်းပိုက်ဆံနေမဟုတ်ဘူးခုံရဆိုတော့အဲ့ဒါတွေမကုန်အောင်ဆိုပြီးတော့အဲ့လိုနေလို့ရှိရင်အဆင်ပြေတယ်ဆိုပြီးငှားကြပြီးတော့ဘွဲရရင်လည်းသူတို့ယာလူတိုးပေးတဲ့တော့ company တွေလည်းကောင်းတယ်ပေါ့နော်။ဆိုတော့တခါတည်းကြလည်းအချို့ company တွေကသူတို့ကြောင်းတက်မယ်ဆိုရင်တဝက်ပေးတာတို့ဘာလို့ကူပေးကြတယ်အလုပ်ကောင်းတဲ့လူတွေပေါ့။ဆိုတော့
အဲ့ဒါဖြစ်တယ်အဲ့ဒီမှာဘာဝင်လာလဲဆိုတော့ဒါကြည့်လိုက်ရင်တော့ဟာတက္ကသိုလ်ပဲ online တက်လိုက်ရင်ပြီးသွားတာပဲဒါပေမဲ့အဲ့မှာဘာဝင်လာလဲဆိုတော့ accreditation ဆိုတဲ့ဥစ္စာတစ်ခုဝင်လာတယ် accreditation ကြောင့်ကျွန်တော်ရှင်းပြအောင် accreditation ဆိုတာတက္ကသိုလ်တစ်ခုလောက်တော့မယ်ဆိုတော့တက္ကသိုလ်တစ်ခုကသင်ယူညွန့်တောင်းထောက်ပါအဲ့ဒီသင်ယူညွန့်တာအဆင့်မြင့်မှီလားမမှီဘူးလားကျောင်းနေအားလုံးကိုနဲ့ဒီနိုင်ငံရဲ့စင်တာနဲ့မှီလို့ရှိရင်ဒီကျောင်းကထွက်တဲ့ဘွဲ့ကျောင်းသားရတဲ့ဘွဲ့ကိုတို့ကအတိမှတ်ပြုဒါကျောင်း accreditation လို့ခေါ်တယ်ဟာမင်းကိုအတိမှတ်ပြုထားပါတော့ဟာယူဘပေတာနဲ့ဘွဲ့ရမယ်ဆိုလို့ရှိရင်ဒီကျောင်းတက္ကသိုလ်ကရောင်းလာတဲ့ယူဘပေတာဘွဲ့ကအမေရိကန်တနိုင်ငံလုံးကအတိမှတ်ပြုတယ်ဟာတစ်ကမ္ဘာလုံးနဲ့အတိမှတ်ပြုတယ်ဒါအဲ့ဒါမျိုးလောက်ပါ accreditation လောက်ပါဆိုခုနက online တက္ကသိုလ်တွေအကုန်လုံးဒါလေအဲ့ accreditation တွေရှိဆိုတော့ဘာလို့လဲဆိုတော့အဲ့ဒီခါမှာအရင်တော့ online တက္ကသိုလ် Phoenix University တို့ဘာလို့ရှိကြ Udemy တို့ဘာလို့လောက်ကြရတဲ့ခါပြတော့တကယ် University တွေကဆလောက်လာကြဟာ Princeton University နာမည်ကြီးလောက်တယ် MIT တဲ့လောက်လာပြီ Harvard တဲ့လောက်လာပြီအကြားထဲမှာ University အသေးလေးတွေကျွန်တော်တို့ Michigan University တို့ Illinois University တို့ University of Florida တို့အဲ့ဒီ University တွေတက္ကသိုလ်တွေကလည်းအကုန်လုံးဝင်လာကြတယ်သူတို့က online ကိုပြီးတဲ့အချိန်မှာဘာဖြစ်လဲဆိုတော့သူတို့တက္ကသိုလ်တွေကသုံးတဲ့သူတို့ရဲ့သီယိုးညွှန်းတောင်းသူတို့သုံးတော့သူတို့စီကဘွဲရတဲ့လူတော်တော်များများ accreditation ရဆိုဘွဲတွေကအတိမှတ်ပြုဆိုတာလက်ရှိဖြစ်နေတဲ့အချိန်လေးပေါ့အဲ့တော့ចောင်းသားတော်တော်များများဘာလုပ်ကြလဲဆိုတော့အလုပ်လုပ်ကြတယ်အလုပ်လုပ်ပြီးညကျလို့ရှိရင်သူတို့ចောင်းတက်ကြចောင်းတက်တဲ့ခါလဲသူတို့ကကျွန်တော်တို့မမာပြည်နဲ့ပါကွာသွားတယ်ဆိုတော့သူတို့ကចောင်းတက်ရင်သူလူချင်းနဲ့အတမ်းပဲငါဒီအချိန်မှာငါအလုပ်များမယ်ဆိုငါဒီအချိန်မှာငါတမ်းပဲယူမယ်ဟာလားဟို3နှစ်လေးနှစ်လောက်တဲရ3နှစ်နဲ့လူများပြီးတဲ့အချိန်မှာ तू 4နှစ်5နှစ်ဖြစ်ရင်ဖြစ်မယ်ဒါပေမဲ့ तू ကအလုပ်ရှိတယ်ဖြည်းဖြည်းချင်းသွားတယ် तू နိုင်တဲ့လောက်လုပ်တယ်ဟာလားငါဒီ semester မှာငါ class နှစ်ခုပဲယူမယ်ငါနိုင်တဲ့လောက်လုပ်မယ်အောင်ဆိုတော့နေ့တည်းတည်းအလုပ်လုပ်ရတယ်အချိန်ပိုလေးလုပ်ရတယ်အစာလေးကြည့်ရမယ်သိတော့မခိုက်ဘူးဆိုတော့ရားတဲ့လောက်လေးနဲ့ပေါ့နော်နိုင်တဲ့လောက်လုပ်လုပ်ပြီးတော့အဲသူတနိုင်လေးလှုပ်လှုပ်သွားပြီးတော့အဲဒါလားတစ်ခုအဲဝါဆမက်စတာနှစ်ခုအဲနောက်ဆမက်စတာနှစ်ခုအဲ့လိုမျိုးလေးတွေလုံရင်းနဲ့တို့တွေစူးစားကြအဲ့လိုပွက်ရကြဆိုတာလက်ရှိဖြစ်နေတဲ့ကိစ္စကဲအဲ့ဒီဥစ္စာကဘာဖြစ်လာဆိုအွန်လိုင်းဖြစ်သွားတဲ့အခါကျတော့ဒီတက္ကသိုလ်တွေကအမေရိကန်တနိုင်ငံနဲ့ခုတော့တစ်ကမ္ဘာလုံးမှာရှိတဲ့လူတွေတက်လို့ရတာဖြစ်လာဟာလာပြီပေါ့အဲ့တော့ထားပါတော့ဥပမာဘာမှနိုင်ငံအတွက်ဘယ်လိုအကျိုးရှိမလဲဆိုတဲ့ဥစ္စာလေးကျွန်တော်ပြောပြကျွန်တော်နိုင်ငံမှာ10တန်းအောင်တယ်ကျောင်းသားတယောက် online university ပေးတဲ့ဒီကမ္ဘာအမေရိကန်မှာရှိတဲ့အင်္ဂလန်နာလည်းပေးတယ်အမေရိကလည်းပေးတယ်တခြားနိုင်ငံတွေလည်းပေးတယ်အဲ့ရပေးတဲ့ university တို့တော့များဘာဖြစ်လဲဆိုတော့သူတို့ဒီနိုင်ငံခြားကျောင်းသားတွေအကုန်လုံးသူတို့ကခေါ်ပြီးတော့ online တက်လို့ရဆိုထားပါတော့ဘာမှပြည့်ရကျောင်းသားတယောက်က online တက်မယ်ဆိုတော့တက်မယ်ဆိုလို့ရှိရင်သူအင်္ဂလိပ်စာတော့တားမှာပါဗျာ။ဒါ TOEFL လေးတော့ဖြည့်ခိုင်းတယ်။ချိုလည်းမဖြည့်ခိုင်းဘူးချိုလည်းဖြည့်ခိုင်းတယ်။ဒါ online တက်။ online တက်တဲ့အခါကျလို့ရှိရင်နိုင်ငံကြီးရင်လမ်းတက်တဲ့အခါကျတော့သူတို့နံပါတ်1ကចောင်းသားကို I20 လို့ပါလို့ခေါ်တယ်ဟလား visa တွေပါကြီးလည်းပေးစီရမလို့ဘာမှလည်းလုပ်စီရမလို့ online အရင်တန်းပေးလိုက်တယ်။ပြီးရင်ចောင်းသားကိုဒါ live တိုက်ခိုင်းလိုက်တယ်။အစင်ပြေးတယ်သူစာမွေးအောင်ရင်သူ့ကိုပွဲပေးမယ်ပေါ့။နော်ဒါ online ရတကဘာလုံးပြန်သွားတယ်ဆို။ So တကယ်တော့တော်တော်များများ online လုပ်ပေးလေတဲ့အခါမှာ American တနိုင်ငံလည်းပဲသူတို့ကမကတော့ဘူးသူတို့ကနိုင်ငံခြားအကြောင်းသားတွေရှိတဲ့လူတွေအကုန်လုံးကိုလည်းသူတို့ပေးတက်လို့ရတယ်ဟလာသူတို့ပေးတဲ့ courses တွေကဘာတွေဖြစ်နိုင်လဲဆိုတော့ဟလာထားပါတော့စီးပွားရေးတက္ကသိုလ်တို့ယူပါပေးတာတို့ဟလာဒီ computer science တို့ဟလာဒီတခြားဒီလက်တွေ့မလိုတဲ့လုပ်တော်တော်များများသူတို့အကုန်လုံးလုပ်လို့ရတယ်အကုန်လုံးနည်းနည်းပဲ MBA online တက်ရှင်နဲ့ရတယ်ကောလုံးပေါ့ဗျာနော်ဟိုလက်တွေ့လုပ်စီရမလို့တဲ့ဘာသာရပ်တွေအကုန်လုံးတို့ online တင်လို့ရတယ် physics ကဘယ်မှရှိတော့မရဘူးပေါ့ထားတော့ဆိုတော့အဲ့ဒါမျိုးတွေပေါ့ရတော့အဲ့ဒီကဘွဲ့ရတယ်ကျောင်းသားတွေအကုန်လုံးဘွဲ့ရအောင်ပေးလို့ရတယ်ဆိုတက်တဲ့ကျောင်းသားကလည်းနေ့ကိုအလုပ်လုပ်တယ်ညကိုတို့ course လေးတွေကိုတက်ကြတယ်အများကြီးဟိုဗမာပြည်လိုမျိုးကျွန်တော်တို့ကိုတစ်နှစ်ကို5ဘာသာယူစီရလည်းမလုပ်ဘူးတို့ကနိုင်တဲ့လောက်ပဲငါဒီ semester လေးမှာဟလာအကိုစလေးနှစ်ခုယူမယ်ဟလာငါညာလဲလို့လို့ရတယ်အချိန်ပိုလဲလို့ရတယ်ဒီတော့တွင်ကပိုတဲ့ဥစ္စာလေးကိုရပြီးတော့ယူမယ်ဆိုတော့ကျွန်တော်တစ်နှစ်ကို5 6ခုတက်လိုက်နောက်ခုနှစ်ခုတက်လိုက်ဆို3 5နှစ်ဆိုရင်ပွဲရပြီးသွားဆိုအဲ့လိုလောက်ကြတယ်
So, no, da, sing bi yang lo da po. So, bama bi ne ne bian ji ya. Bama bi ma, di tegu du li shi la, computer science dwa jen ne, CYA tegu du dwa jen ne, jang da li ba li shi. So, u ma su jau. Ha, jang da li ba li ma, jang da di yao ga, se ran ao nwa le. Se ran ao nwa le ka jaro, tu ma ka tu CYA tegu du dwa jen ne, tu ma ka ma mi yu. Ma mi le ka jaro, tu a pa biata na pia le so ro, tu a mi le tegu du dwa me so ro, tu a, ha. No, tu dwa jen na le CYA tegu.所以叫那转爬楼楼呀，所以叫那啊啦来接了不？好啦，南京大学 University 哦，那米巴达那呢 English 啊达的，哎啦罗，西安西安，好啦，米巴白山罗那要巴西安没？然后那要巴多段西安，我那老比罗 English 啊刚刚的，所以叫那也得表表。所以罗，爬片来说罗，都话来接的看见罗，他差不罗，好吧 ？Michigan University 啊那比罗，都 online economics 不会背没？Mean, a lot credit you are, mummy, a little low low, no? So to tell you, so to, okay, nah, say now on me, a young old girl, my dear penny, I'm Michigan University online on Teddy's war. Ah, internet line on home, she may. To English, I'm on Paname, Lighter to Line, eh? Somewhere on Pime. So in to Nanet, don't need to emma, declare, where are the name? The Chuckleady, John Pascal do see be raw.好啦，我肯定台内不话钱嘛，都话涨啥了的。那苦劳都上上大嘞，那个都涨大不话都没压力。台湾面都如今呢，欧啥都压力，不会说嘞，都如今呢，平常都等我压力的，银行那边都落来的，也都苦劳，我那讲了表的了不，那个都涨大不话了都没压力，大佬都上上大嘞，台湾面那现在嘛都不会压力。说这样，是不是那个都安内贴贴钱嘛？你涨大个，当年呢，不会压。那不会呀，他吧。而到这 CYA 这个都教那压来的，我妈养我这个都 CYA 压来的，不会呢，都不会呢，他偏羡慕路来的。所以嘛 ，accreditation 说的，我啥的无人啦，我那叫那表格的 accreditation。叫那路养我妈系列，我妈伊妈系列这个都叫他们讲 accreditation 没系，谁这个都只管外头听嘞，养我生母这个都让没系。所以说。那个家干部的这个不麻痹拉痹老看没，他们有的要的，他们问个，问那个嘛，批多批了。但那个家干部的老老外说话了，他把那个家 investment company 几个麻痹来，不会那么投不下来。这个话龙啊，立马批出来，不会那么干他的路呢。像我这个都话出来，不会那么干他路，你要先进来，不都俺们来说啦？那个家干部的不都俺们来说啦？他没这样路了。第一，俺们不麻痹也不会来路，俺们说比较无厘头的，都没有过。他们没，不拿讲到标准了不？哎，老了呀！所以说，可怜的东西嘛，这个都过，但奶奶可怜不咯？我就那么但奶，没但奶奶留的命还是要。而但奶奶可怜的东西嘛，好了，像我这个都一，俺奶、恁奶、家都细看、别忙看，还把奶看没有？我讲嘛嘞，我来这来就先不会呀。而困难表来带，他虽然嘛，但咱就是为了，他那是为这个都要的留的。好啦，第那叫做咯，查第 computer science 这些内容的可以的啊。像我这个都这是样，不会不会呀。成都中嘞嘞也那边，都是也不会那么个。这个华龙啊，地方就嘞不会那么是咯。像我像我这个都叫这里嘞可以的，转的呢，像新沙五路啦，是咯。比边伢一些嘞，不得比较那趟是苦了嘛，讲到是伢的，讲到表表不话嘞，他的骗你嘞了。这成家路线。第三张三模一，皮比美国的开昂老比较，没西子面汤锅呀，炒菜阿老块呀，炒菜西老块呀，西的美国后边烂没来，这边烂没来，阿包烂来，阿干烂来，美国没偏来，阿没来呢，哦，苗种老烂嘞，人家一身的劲啊，正如那个说的，虽然昂炒八大公路都要西的不坏，但是那个炒八大公路，那对呀，那阿老啊，不坏要来说，但第美国人啊，路人来他妈新的比。你这样没空帮咱嘞，够你说啦，他都包包下来不？说是那个表母路呢，那个话路嘛，是的，平阳一生的奶奶来不路啦。说，哎，大哥讲了表姐哪吧？说困难啊，哎嘛 ，accreditation 说的有啥地方呢？讲到路这个道理，身边没不是，那么的路啊嘛 ，accreditation 说的路啊，讲到路也等于用到你阿龙，可把身边用变路啊的，可把那个你又变怎样的？定比了，但这个都是可能你比了没也。定有用的，俺都许多没，俺都没有地方比，俺都来地方比，老话没啥。哎，你欧啥讲了？一种比老话没讲，我这个都阿公咯，
ရန်ကုန်တက္ကသိုလ်ရန်ကုန်စက်မှုတက္ကသိုလ်တခြားတက္ကသိုလ်တွေတော့ကျွန်တော်ပြောတာစေတက္ကသိုလ်နဲ့အာသွားတက္ကသိုလ်ကတော့ဆင့်ရှိတယ်ထင်တယ်အာ accreditation ရှိရတယ်အဓိက accreditation ကျွန်တော်ရန်ကုန်စက်မှုတက္ကသိုလ်မှာဆိုရင်စူးစမ်းနေကြတယ်ဆရာကျွန်တော်နာမည်တော့မပြောတော့ပါဘူးကျွန်တော်တို့ဆရာတော်များများရှိပါတယ်ဆိုတော့လုံနေပါတယ်ဆိုတော့နောက်တစ်ချိန်ပညာရေးစနစ်ပြန်ဆမယ်ဆိုရင်ခုနကကျွန်တော်စဉ်းစားဖို့ကောင်းတာဆယ်တန်းပညာရေးရဲ့နောက်တစ်ခုကကျွန်တော်တို့ရဲ့ဒီတက္ကသိုလ်တက်တဲ့ပုံစံနေရဲ့ပြင်သစ်နေလို့ထင်တယ်။ចောင်းသားတရဘာသာရေးကိုယူခုယူခိုင်းပြီးတော့ကိုလာစာတင်တာထက်ចောင်းသားနိုင်တဲ့လောက်သူနိုင်တဲ့လောက်သူလှုပ်သူ့ရဲ့မိဘအခြေအနေသူ့ရဲ့စီးပွားရေးအခြေအနေနဲ့နိုင်တဲ့လောက်လှုပ်ပြီးတော့ပေးလိုက်ရင်ပညာရေးစနစ်ကအများကြီးပိုကောင်းလာ။အဲဒီကြားထဲမှာမဖြစ်လို့ပြုတ်ကြလို့ထွက်သွားရင်လည်းကိုလာဆောင်စရာမလိုဘူး။သူကသူကြီးဟေ့ငါဒါငါအတွက်မဟုတ်ဘူးကွာ။ငါအတွက်ဟုတ်တဲ့ဥစ္စာဟိုဟာ။ဟိုခုနပြောသလိုပေါ့ဟိုဆရာဝန်ဖြစ်ခြင်းနဲ့အတင်းဆရာဝန်ဖြစ်ခြင်းနဲ့လူတွေမိဘခိုင်းလို့အင်ဂျင်နီယာဖြစ်ခြင်းနဲ့အတင်းအင်ဂျင်နီယာလောက်ရတဲ့မိဘခိုင်းလို့ဖြစ်ခြင်းနဲ့လူတွေဆိုတော့အဲ့ဒီလူတွေအကုန်လုံးလည်းတော်တော်များများပျောက်သွားလိမ့်မယ်လှုပ်ချင်တာလှုပ်လို့ရတယ်ယူချင်တာယူလို့ရတယ်ဆိုတဲ့ဘဝမှာရှိဆိုတော့အဲကျွန်တော်ပြောပြခြင်းနဲ့ကဘာပေါ်မှာပြောင်းနေတဲ့ပညာရေးစနစ်နဲ့ဗမာပြည်ရဲ့ပညာရေးစနစ်လေးကိုကျွန်တော်ပြောပြခြင်းတာပါအဲကျွန်တော်ပြောခြင်းတာဒါလေးပါပဲယေရှုအများကြီးတင်ပါနေနားထောင်ပေးရတဲ့အတွက်